ဆရာကြီးတင်ညိုရဲ့စာများစုစည်းမှုကဏ္ဍကနေကြိုဆိုလိုက်ပါတယ်ရှင်။ယုံကြည်မှုဆိုဒီမှာဆရာတစ်ခုလောက်မေးချင်တော့မေးလေကွာ။ကျွန်တော်အိမ်တွင်အလုပ်ပိတ်ရက်ဆလာဖတ်နေသောမောင်ကျော်စွာကကျွန်တော်ခိတ္တနာအချိန်တွင်စကားဆလာသည်။လူတယောက်ဘာလို့လို့ဘာပြောပြောလက်မခံတဲ့အနေအထားတစ်ခုကိုရောက်သွားတာဘာကြောင့်လဲဆရာ။ယုံကြည်မှုကြောင့်ပေါ့ကွာကောင်းလိုက်တာဆရာရဲ့ကျွန်တော်လူချင်းတဲ့အဓိကချက်ကအဲ့ဒါပဲအဆဖို့မရလို့ယုံကြည်မှုပြတ်သုံးရင်အာလုံးပြတ်သုံးတယ်ဆိုတဲ့စကားရှိပါတယ်ကွာယုံကြည်မှုမခံရတဲ့လူတယောက်ဟာဘာလုပ်လို့ဘာပြောပြောဘယ်တော့မှအကောင်းမြင်ခံရမှာမဟုတ်ဘူးကွာဘာဖြစ်လို့မေးတာလဲကျွန်တော်တွေးပေါ်လာမိလို့ပါဆရာကိုငါပေါ်ယုံကြည်မှုတွေပျောက်ဆုံးနေပါလားဆိုပြီးအတိတ်တရားတွေဝင်လာကြရင်ကောင်းပါပဲနော်ယုံကြည်မှုဆိုတဲ့စကားလုံးလေးကဘာမှသာမဟုတ်တယ်လင်းနေမရကြအလौရှင်နဲ့အလौသမားကြအဖေနဲ့သားကြအကိုနဲ့ညီညီမတွေကြရောင်းသူနဲ့ဝယ်သူကြအလွန်ရေးကြီးတဲ့ဆက်သွယ်မှုတစ်ခုပဲအဲ့ဒီကြိတ်ဆက်ကလေးပျောက်သွားရင်ဆက်ဆံရေးလည်းပြတ်တော့တာပဲယုံကြည်မှုအတွက်အရေးကြီးတာဘာလဲဆရာယုံကြည်မှုရဖို့အတွက်ကျွန်တော်တို့ဘာတွေလိုအပ်တယ်လဲဆရာယုံကြည်မှုရရှိဖို့အတွက်ကအဓိက6ချက်လောက်ပဲလိုပါတယ်ကွာတိပြရစီဆရာနံပါတ်1ကတာဝန်ယူမှုတာဝန်ခံမှုရှိဖို့လိုတယ်ကိုကခေါင်းဆောင်နေရာရောက်နေရင်ကို့လက်အောင်ငယ်သားတွေပေါ်ဆာနာမှုရှိရမယ်ငါချမှတ်လိုက်တဲ့လမ်းစဉ်တခုကငါအတွက်ရောငါလက်အောင်ငယ်သားတွေအတွက်ရောပျက်စီးဆုံးရှုံးနစ်နာစေမယ်လမ်းစဉ်မျိုးမဖြစ်ရဘူးရေတို့ရေစီအမျော်အမြင်နဲ့ငါတီတို့လောက်လာရင်ဒီလိုဖြစ်သွားနိုင်တယ်ဆိုတာမျိုးတွေကိုတွေးဆနိုင်ရမယ်ကိုတက်မှတ်လိုက်တဲ့ချမှတ်လိုက်တဲ့လမ်းစဉ်တစ်ခုအပေါ်မှာကိုတိုင်းကတာဝန်ယူတာဝန်ခံနိုင်တဲ့ခေါင်းဆောင်ခေါင်းတယောက်ပါလားဆိုတာကိုနောက်လိုက်တွေကကောင်းကောင်းလက်ခံနိုင်ရမယ်နံပါတ်2ကနားထောင်တတ်တဲ့အလေးချင်းရှိရမယ်လူကြီးဖြစ်လာပြီဆိုရင်နားထောင်တတ်တဲ့အကျင့်တွေနဲကုန်တတ်တယ်ကိုကပဲပြောမယ်ငါပြောသလိုလို့ဆိုတဲ့အာနာရှင်ဆန်ဆန်အတွေးတွေဝင်လာတတ်တယ်ငါတို့ကိုတဘာဝတရားကြီးရပေးထားတာကိုကြည်လိုက်နောက်နှစ်ခုထည့်ပေးထားတာပြီးတော့ဗဇက်ကိုတဘောက်ထည့်ထားပေးတာအဲ့ဒီကလေးကရှင်းနေတာပဲကွာများများနားထောင်နဲနဲပြောလို့တတိပေးထားတာဒါကြောင့်အောက်ခြေမှာဘာတွေဖြစ်နေသလဲဆိုတာကိုများများနားမထောင်တတ်တဲ့လူမျိုးကိုဘယ်သူကမှယုံကြည်လို့မရှိကြဘူး။နံပါတ်3ချက်ကယုံကြည်ရဖို့ရိုးသားဖြောင့်မှန်သူဖြစ်ဖို့လိုတယ်။တကောကဘယင်လောက်ပြီးအုပ်ချုပ်မယ်ဆိုရင်ဘယ်ပြည်သူမှယုံကြည်ကြမှာမဟုတ်ဘူး။ရှင်းရှင်းလေးပဲကွာတကောဖြစ်နေလို့ရိုးသားဖြောင့်မှန်မှုကိုလူတိုင်းကြိုက်တယ်။ရိုးသားသူဖြစ်ဖို့ဆိုတာသူတစ်ပါးကိုလှည့်စားပြီးနေရယူလို့မရဘူးကိုယ့်ရဲ့ကိုပိုင်ဟန်ပဲပလင်ပေါ်တက်ထိုင်တိုင်းမရေမဖြစ်ဘူးတရားသူကြီးနေရခုံသမားကြီးနေရတက်ထိုင်တိုင်းတရားတဲ့သူလို့ဘယ်သူကမှလက်မခံဘူးကိုယ့်လောရဲ့ကိုယ့်ပညာကိုယ့်သိက္ခာကိုယ့်သမားကြီးကိုယ့်တီလာကသာဒီလိုဟာရိုးသားဖြောင့်မှန်သူလို့ဖော်ပြနိုင်တဲ့အချက်ဆိုတာကောင်းကောင်းနားလည်ထားဖို့လိုမယ်နံပါတ်၄အချက်ကဂရိတရားမယ်ဂရိတီသူဂရိပေးတဲ့အတိုင်းလှုပ်သူဂရိဆိုရာကိုကိုဂုံတိတ်ခါလို့ထိမ့်သိမ်းဆောင်ဆောင်နိုင်တဲ့သူမျိုးကိုသာပြည်သူကယုံကြည်ကြတယ်ဂရိမတီးတဲ့လူမျိုးကိုဘယ်သူကမှယုံကြည်မှုနဲ့မဆွေးနွေးခြင်းဘူးဂတိတီးတဲ့လူစားဆိုတာပြောရင်လည်းမျှမျှတာတာပြောတတ်တယ်လှုပ်ရင်လည်းမျှမျှတာတာလှုပ်တတ်တယ်မျှမျှတာတာစိတ်ထားရှိသူဖြစ်တော့ဂရိမတီးစရာလည်းကြောင့်မရှိဘူးမဖြစ်နိုင်တာတွေကိုဂရိပေးပြီးမလှုပ်ပြနိုင်ရင်လည်းယုံကြည်ကိမဲ့တတ်တယ်ကိုနေရာယာဒူးရလာရေးအတွက်မူသားဂရိပေးတာမျိုးတွေပြည်သူတွေကယုံကြည်မရှိဘူးနံပါတ်5ချက်ကကိုမှန်နေထင်ရင်ခိုင်မာစွာယက်တီနိုင်ရမယ်ဟိုဘက်ပြောင်းလိုက်ဒီဘက်ပြောင်းလိုက်ဒါလည်းပဲပြောင်းလိုက်ပြောင်းတတ်တယ်မခိုင်မာမှာစိတ်ထားရှိတဲ့သူတွေကိုလည်းပြည်သူတွေကမယုံကြည်တတ်ဘူးအမြဲတမ်းဓမ္မဘက်မှာပဲရက်တည်ပြီးတော့အဓမ္မဘက်ကိုแน่ๆလေးမှမတိန်တတ်သူမျိုးကိုပြည်သူကလေးစားယုံကြည်တယ်ကိုနေရာကိုရာထူးခိုင်မာရေးအတွက်ဘယ်သူတက်လာလာငါလူတွေပါလို့
can you read to me? You yam yongji jabu. Nama chow chega, down man, dadde, leeching shiame. Go a madwa, eh? Madwa, our dibi, so so grega, mabare, lo down man, I petanaga, so so idora po. Sorry, so as I go along the long old pejama, don't they don't tie dezura, dimmy nine and yam yom yam shibo, the ludide. Luji lugani got a sorry, so rane, thanks, so red. Sagan along, shwee lo dam botavi, don't they net chama, don't they she de? Sorry, net thanks, so red. Sagalona long ya dine tane and net tebego, then tap eating macaya and luzari ha. Dowman jins or a nupinya, meowte, lee tagule, peroma, nanitama mobu. Kai, mountosa, yazi mobagua. I tau tell la go that sound tame be. Kaus on gong diao pia, lona mare, jonti muti sound nine mare. Eddie tetu in it, the chema, magayan or. Mewji never gua. Babiona legua. Ingria, mamma, you know, see a chow chin at I lido. Does em, I go to you, Lumiana, dravy, Piumia was ya. Piona lay yo yo gi gi nep yo gua. Mabion dado, me the loo, pit daddy gua. Dinyo, Sagoya sent a lot, not up, not set though. Deep your it, yonji mu, yashibo, dread a check, chow check, diga, check, chow check, garot, nemet dip. Down when you moot, down when you can moot, shiame, nemenit. Na tang de de lejin shiame, namado. Shongji yabo. Joda piang mandu, pipo, lure, namale. Kadi, diame, namanga. Manati, kai mazwa, shetty, nayame, namacha. Dowman de de lejin shiame. Saji ye, midane, ye da tare, samali de bo pipare, she. Jesu de mare, she. Jamatu da ba.